ဘုရားခင်ဒီသနုံးနဲ့အတူရှိပါစေ။ဘုရောရဲ့ဝိညာဉ်နဲ့လည်းရှိပါစေ။ရှမတေဦးအင်္ဂလိပ်ကျမ်းမှကျမ်းထုတ်စကားသည်။ဟောဘုရားခင်ကိုရောရှင်အားဘုံတော်ကုန်တော်ရှိပါစေ။ဘုရောဒီကဖာနောင်မြို့သို့ကြွဝင်တော်မူသောအခါဒုတိယတပ်မှုတစ်ယောက်သည်အထံတော်သို့ချဉ်ကပ်ပြီးလင်သခင်ကျွန်တော်၏ဇေခံတစ်ယောက်သည်ခြေလက်သေးသည့်ယောဂါဖြင့်အိမ်တွင်ဝေဒနာခံစားနေရပါသည်ဟုလျှောက်ထားလေ။ဘုရောကနာလာ၍သူ့ကိုပျောက်ကင်ချမ်းသာစေမည်မိတ်တော်မူလင်လူတရားတတ်မှုကပြန်လျှောက်ပြီးမှသခင်ကျွန်တော်၏အိမ်မိုးအောက်သို့ကိုရောကြွဝင်တော်မူခြင်းကိုကျွန်တော်မခံထိုက်ပါတခွန်းမြတ်သာအမိတ်ရှိတော်မူပါလင်ကျွန်တော်၏အစေခံသည်ယောဂပျောက်ကင်ချမ်းသာပါလိမ့်မည်ဘယ်ကြောင့်ဆိုသောကျွန်တော်သည်မင်းအာနာဆက်အောက်တွင်နေရသူဖြစ်ပြီးကျွန်တော်၏လက်အောက်တွင်စစ်သားများရှိပါ၏တယောက်ကိုသွားဟုဆိုရင်သွားပါ၏အခြားတယောက်ကိုလာခဲ့ဟုဆိုရင်လာပါ၏ကျွန်တော်ဤဇေခံကိုလည်းဤမှုကိုလောက်လိုက်ဟုဆိုရင်ထိုသူသည်လောက်ပါ၏ဟုလျှောက်လေ၏သူဤစကားကိုယေရှုကြားတော်မူနှင့်အံ့ဩတော်မူ၍မိမိနောက်တော်တွင်လိုက်ပါကြသောသူတို့အားမိတ်တော်မူသည်မှာသင်တို့အားငါမှန်ဆိုသည်ကားဤမြောက်လောက်ကြီးမားသောယုံကြည်ခြင်းကိုအစ္စရေလလူမျိုး၌ပင်ငါမတွေ့ဘူးသေးသင်တို့အားငါဆိုသည်ကားအရှိအယနဲ့အနောက်ရတုံမှလူများစွာတို့သည်လာကြ၍ကောင်းကင်နိုင်ငံတော်၌အဗရာဟံအိုက်ဇက်ယာကုပ်နှင့်အတူစားတောက်ပွဲ၌ထိုင်ကြလိမ့်မည်နိုင်ငံတော်၏သားသမီးတို့မူကားအပြင်ရမောင်မိုက်ထဲသို့နင်းထုတ်ခြင်းခံကြရလိမ့်မည်ထိုရ၌ငိုကြွေးခြင်းအန်ကျိတ်ခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏ထို့နောက်သခင်ဇူးကလူတရားတတ်မှုအားတွားလောသင့်ယုံကြည်ခြင်းအတိုင်းတင်၌ဖြစ်စေဟုမိတ္တမူ၏ထိုချိန်တိုင်း၌ပင်အစေခံသည်ယောဂါပျောက်ကင်းလေ၏ဤဒီကခရစ်တော်မူမြတ်တော်တည်ငောင်းပြီသည်ဟောခရစ်တော်သခင်ကိုရောစင်အားချီးမွမ်းထောက်ပနာစီပါစီနောက်ဒီချမ်းချက်ကိုအချက်၃ချက်ကနေဝေမျှသွားမှဖြစ်ပါတယ်နော်ချက်၃ချက်ယူပြီးတော့စဉ်းစားထောက်ရှုမှာပရမအချက်ကပါလဲဆိုရင် the centurion ဆိုလူတရားတတ်မှုအကြောင်းဖြစ်တယ်ဒါလူတရားတတ်မှုကဘာကိုကိုးစားပြုလဲဆိုရင်ကျွန်တော်ပြောက်စီကိုကိုးစားပြုတယ်သူကဂျူးလူမျိုးမဟုတ်ဘူးတိုင်းတစ်ပါးသားဘုရားသခင်ရွေးကောက်ထားတဲ့လူမျိုးမဟုတ်ဘူးအပြစ်ရှိသောသူဆိုလူတွေရဲ့အမြင်မှာအပြစ်ရှိသောသူဆိုလူတွေရဲ့မုန်းသီးခံရသောသူဆိုနောက်တစ်ချက်ရှိတာကဒါလူတိုင်းမှာဒုက္ခအနေနဲ့အများရှိနေတာဆိုမပြောမပြောတာတခုပဲရှိတယ်လူတိုင်းမှာနောက်ကိုဝန္နာကိုသာတိဆိုတဲ့အတိုင်းအနေနဲ့အများတော့ရှိကြတယ်ဒီနိုင်ငံကလူတွေအတွက်ဆိုလို့ရှင်တော့ဟိုဟာဒုက္ခပို့ပြီးတော့များလာပေါ့ရေးအတွက်လို့တော့မကုန်နိုင်ဘူးပို့ပြီးတော့ဆိုးလာတယ်တစ်နေ့ထက်တစ်နေ့ပို့ပြီးတော့ဆိုးရွားနေတယ်ဒီပမာဏနိုင်ငံကလူတွေဆိုကို့မှာအခက်အခဲရှိပေမဲ့လို့ဒီလိုဒုက္ခတောကတွေအများကြီးရှိပေမဲ့လို့နော်ဒီလူတရားတတ်မှုကဘာကိုပြောနေတာလဲဆိုရင်အခက်ခဲကြီးကြကတခြားလူရဲ့ကယ်တင်ခြင်းရဖို့အတွက်လှုပ်ဆောင်ဖို့အရေးကြီးတယ်ဆိုတာကိုကိုကအခက်ခဲနေတာမှန်တယ်ကို့မှာအပြစ်ရှိတာမှန်တယ်တန်ရာတွေရနေတာမှန်ပေမဲ့တခြားလူရဲ့ကယ်တင်ခြင်းကိုလည်းရဖို့လိုတယ်ဆိုတာသူကပြတ်သားသွားတာဘာလို့လဲဆိုရင်သူကိုယ်တိုင်ကလူတွေကြိုက်တာမဟုတ်ဘူးသူကနော်ရောမစစ်သားရောမစစ်သားဆိုတာကဂျူးလူမျိုးတွေကိုနယ်ချက်အုပ်စိုးနေတာလူမုန်းခံရတဲ့လူတိုင်းတစ်ပါးသားဆိုတော့ဂျူးလူမျိုးတွေရဲ့အမြင်မှာဆိုရင်သွားကယ်တင်ခြင်းနဲ့ဝေးနေတာအပြစ်ရှိတော်သူတတ်မှတ်ခံရတယ်ဒါပေမဲ့လို့သူ့မှာသူ့လက်အောက်မှာရှိတယ်ဆိုတော့အစိခန့်နေရှိတယ်အဲ့ဒီမှာဖျားနာပြီးတော့ခြေလက်သိမ့်နေတယ်ပြီးတော့စိတ်တော့ကရောက်နေတယ်ဆိုတော့ခြေလက်သိမ်းတော့စိတ်တန်ရလည်းရပြီဆိုတော့စိတ်ဆင်းရဲနေတယ်အဲ့ဒီအစိခံရှိတယ်အချိန်မီွေးသူ့မှာပတ်စံရှိတယ်ဆိုတော့အာနာလည်းရှိတယ်အချိန်မီွေးအဲ့ဒီအစိခံကိုအစားထိုးလို့ရတယ်နောက်အစိခံတယောက်လွယ်လွယ်လေးရှာလို့ရတယ်ဒါပေမဲ့သူသွားပြီးတော့မရှာဘူးအဲ့ဒီအစိခံသွားပြီးတော့မပြစ်ထုတ်ဘူးစာနာစိတ်နဲ့အဲ့ဒီအစိခံကုသချင်ရပါစေဆိုပြီးတော့အယဲစွန့်ပြီးတော့လာတာအဲ့မှာအင်္ဂလိပ်လိုဆိုလို့ရှင်တော့ရှင်းတယ် he came forward လို့ပြောတယ်သူအရှိကိုတိုးလာတာအိမ်မှာပဲမနေဘူး
သူအစင်ပြတဲ့နေရာသူ့ရဲ့အိမ်မှာသူဆရာကြီးလှုပ်လို့ရတဲ့နေရာသူ့ရဲ့အိမ်မှာပဲမလို့မနေဘဲနဲ့အရှိကိုတိုးလာတယ်အင်္ဂလိပ်လိုဆို came forward လို့ပြောတယ်ရှင်းတယ်ဒါ he stepped out of the comfortable zone နေသူ့ရဲ့တက်တောက်တက်တာရှိတဲ့နေရာနေတလန်းတိုးလိုက်တာတလန်းတော့မကဘူးတခင်စုရှိတဲ့နေရာကိုလာတယ်လာပြီးတော့ပြောတယ်လူမြင်ကွင်းမှာ အပြစ်တင်နေတဲ့လူတွေရဲ့မြင်ကွင်းမှာလာပြီးတော့သခင်ဇူးစီမှာလာတာဆိုတော့ဒီတိုင်းရမနေဘူးကိုဖြစ်ချင်တာကိုဒီတိုင်းနေတော့ဘရောမှဖြစ်လာမှာမဟုတ်ဘူးကိုလိုချင်တာတောင်းရတယ်တောင်းနေဆိုတာလေလောကနဲ့ဆိုင်တဲ့အရာတွေကိုတောင်းတာမဟုတ်ဘူးကောင်းကင်နဲ့ဆိုင်တဲ့အရာတွေကိုတောင်းတာဝိညာဉ်တော်ကိုတောင်းခံတာသခင်ဇူးကိုယ်တိုင်ကအဲ့ဒါတင်ပေးတာအရှိကိုတိုးပါလမ်းလိုက်ပါတော့ဒါဒီအဖြစ
ตัวเองมาเวกูมันนี่เนี่ยกูยังไม่ได้สู้กูยังตายไว้มาเวกูมันนี่เนี่ยกูพิชิตได้สู้เรียนมาเวนี่มันนี่เนี่ยตัวไอ้ปงจางกูตัดดิขันทาร์นะเชื่อกูตัวร้าตะเคียนซูปรอมาพิมพ์เต็มมือตอนนิมบาลเล่เนี่ยจูลโอจูลมีมหัศบุตรไต่หน้าตาสูบีร้าพิมพ์เต็มมือตัวกูเช็ดเช่นกูนี่เบร์เลยตัวกูชี้จูเบร์เลยตัวตาเซนชูเรียนเนี่ยอุปมา ตัวเซนชูเรียนเนี่ยอุปมาถ้ายังว่าเจเนอเรลนะจุลมีมหัศบุตรลูเดอร์อัลนุตัสสุดาตะเกียร์เอเยจีเดอุปมาถ้าจำรู้เลยเจเนอเรลกูรู้มีมันเป็นแค่ไหนมันไม่ซาเทมาสูรุษเองไอ้สกาวเปล่าจุลมีเขาโมอากูตะเคียนซูจ้าวิมุมไทยดังบูแต่วิเมตตะเคียนซูดามไม่ใช่ลูชิเองจุลเกิดเช่นยามเมสุรากูนัดตะเคียนซูกูรังกะตาเปียวทากเกอร์ ตอนที่เซนชูเรียนดูที่อัตมุเยตัดที่ขันเชนี้จันโรตีไหนนะแต่ปรมาจารย์ที่เซนชูเรียนจันโรอาลงเยกูจะพิวพิจารณ์ตัวดูเรียบาบิโอเมลูพิจารณ์จำเลยสุรากูโอเยมาไซด์ดาร์มหูปูบีรอเยจีเดนัดที่ขันซูสิกุลาระดูพิอระดูเยปะซาปากูเยไซนิเมสโลเชนดูเรียบลูเทมเลยบลูพิอมเลยสุรากูเยไซนิเมสโลพรอมา แล้วก็สุราพิจารณามาหมดกูเกิดเช่นสุราเลยยามาหมดบุสุราไอ้ตัวเย็บวานเนี่ยแต่ติดขันตัวละตัวกูรังก์ดูข้าศีเดมาไทยแต่มุดาบิเมตัวเย็บอะไรกันเกิดเช่นยาบุตัวกูตัดเช่นยาบุตัวตัวเย็บส่วนตาละตะลันตัวไหลตาแต่เขียนรู้สิกุลาละตอนนั้นเจ้าหนูเตี้ยวสีเย็บกูเกิดเช่นนั่นแหละแต่ใส่เนี่ยกูกูรังก์ ลูอาชัดดีชีพไปไหมลูกูเนี่ยนิสัยตัวดูเกิดเช่นยาบุกูมาตาวุ่นชีเดสุราอุเลนาทีจันทร์สากาเจเนอรูบุตันเนมเป็นนี่เลยแต่ปรมาชัดเฉพาะเลยดูดีอาชัดกับพาเลสุยม I'm not worthy เดตะเคียนซูกูจูซูบุเจเนอมาไทยตามาบุสุราไอรีลูดีอาตามุกาตัดติดขันตัวเลยแต่เจเนอเรคามูเอากูตะเคียนซูเวนลาบุมาไทยตามุสุราตูตีเดอาจามุตะเคียนซูเปียวเลย ตัวใหญ่ในชาเชิงกูพิจารณาตะเกียบเสมันตอนในชาเชิงสุราก็ตะเคียนซูเย่พยายามบ่งนอกงนอกกูอธิมาพิจารณาสกัวอภิชิตเดว่ามาไม่ตีบูว่ามาไม่ตับบูสบิระว่ามาไม่เล่าดามกูตะเคียนซูกูพยายามมาแก้ดินเชิงพิจารณาอธิมาวงคันนะเอร่าปีรอเชิงกูตะลันตัวบุลูอัดเดสุราแต่ตะเกียบเสมันตอนในชาเชิงพิจารณากูเย่เอ็มมาเว นั่นแต่ตอนแต่ตัดพิมพ์มันนี่ยังไม่กูเย่ตั้งยังเช่นตั้งไว้มาเป็นนี่นี่มันนี่เนี่ยจะตะเคียนซูสิกุลาบะตามาตานี่ตะเคียนในชาติสุรากูพิจารณา so I'm not worthy จะนอมาไทยดันบะสุราเอร่าอุปยอระตะเคียนซูกูพยายามพิมพ์มันตีมาวงคันบุตะเคียนซูกูตั้งไหนมาวงคันบุตาตาเลนในชาติเพียดาวะปีรอตะเสตเทมาในชาติสุรากะ ตะเคียนซูเยสกาโรกูยงจีดานะเซย์เดอะเวิร์ดไอ้สกาโอเปียวไลบะอเมตโตปีไลบะ
Takenzu may be like in Kuda Chin Kanya Lake Mesura. A centurion. You Ludia Tamuga, that they can do it. Takenzu a Kuda Nine, Suragu to Yong Jide. Takenzu a cigar or ma. Yong Jichen Shide, Suratua won't can do it. The guest simon, the chachin, the guest simon, a young chim pede. The baluleswin, do a tide. The aching no a crayon sura, not sagasura, machine, David, I met. Do a young gi do diausura, not diminine. The kinzua, key lamp chede, a man de a pede, not a tele pede sura. Do ye no gane, won't can doara. The kinzu di dalien, do ye sagadi dalien, a tapinine suragu, do a young gide. The ere. To the Buran, the Kenzu Saga Pioran, eh? Young Jeezy Nine. So a poor Bao Solura lesson, what the Jana Tamaro? Eh, is he can ga? Chile, they need it, Lo Shalu mea, but damn it, the Kenzu Saga Jar like done it, the Kenzu will young Jee like done it. Eh, they need it, Chile, Jambido, Shintan Lare. So Eddie, time where? So Genoria Winnie, they need it. Good that Chenlu need a solution. Eddie, the Kenzu is a garo. Papira Uma Pien the Janza Papiro, Ungeli Jangu Papiro, Young Jime, Eri Dine Light Jim Masurien, Da Pian Biro Shendanara. They need a paralyzed pin needed, Eri Genoria Kanagua, Genoria Winya, Pian Biro, Shendan Chen Yare, Uma di Chenkama Solution, Luriem Yolinche, Luriet, Kanacha to Domemia, not in Angama needed Lusolution, not they do be Lanza Pian needed, Polulo and Mamadibu. So, I'm only thinking many day. Eri Kama, not the Kinzu as a garro rigu, like Bido Taushu Liba, Jana Liba, Palo Tenne, Mjolin Chepa, she tenne, Suragu, the Bilo Shet, she, eh, Erakuta Chinkayame, being getting chinle, Yale Mesura. That the Centurion Kuranga, the Ludia Damu Kuranga, that they can dora. So, thou the Kinzu at Chichure, so do go young jiba, do a pay up your man young jiba. The body of Taro, be not do yet, cigarro, a tashi de Suragu, young G. Bido, a young G. that time, like Bido, Lanchon me, like Bido, low me, like Bido, like Jim, to pure a pinado, time like Jim, as when that get in Chiamis, or to put a pure tare. Now, the kins we yet, not in a day out see to it. Or do ye a lure of chitte? That do ye a chep chepare? Geno ha, Matitan boo, Suragu won canna. Nature chin shida. Again, nature chance in man that the Kenzu a pay up your man. Dima won canna. That again, nature chance sip your barry. That do ya chap your barry. Now, zone to Chema, Valley so yam. The Kenzu ya cigava. So, Dwaba, then ye a sea candy, good achin canya lame. Then ye young gee, then young gee that time pill lame mess without the Kenzu, what a caraba. That thou gee be dot, then already I'll see. Go go rang up the gay young gibi la. Go young gi that time chilla messura. The batala, the gay young gi batala, a man the gay chilla messura, young gi tennessura, the kinzu at them benira. So the king crit on that. Do ya nanga, go young gi chair up here, general diazile, get in chain yanang, a man the gay get in chain yanang, sura, go young gi yella. So da sing from Mudiaba. So getting chin can ya boo, gong in nang and on there, tighten, lao on, young ji chin, general diosima, she be la, sura, the kinzu, a mimian nibare. Then young ji chin belao ji madale, monyen say lao she be la. Monyen say sura, they be me look, ji twa ni de, ji twa nang de, he chin she de sura, pure, solura chepare. So a general diosi ye, young ji chin ha, ji twa ni batala, dama moin de ni batala. They need a majitwa nine boo, machibu solution, get in chin and matitan boo. Dajamulu, get in chin kayabu so ye, not the kinzu general diosias, general diosio zinc horny bare. So get in chin to a gonginang and not to a titan net, young chin diosima tava sura. The Egyptian net, the gutache, the go and upon a general diosigo. So zinc horny up your bare, the ring on painted up your bare. Do not go, libo, do go, young jibo, da, pecon ni ra, chapare. Da, da, ludia tamuga, young ji carava, do go to a pishima, do a tima one cane. Biro, the setemave, aimave, mayatuavu, the setemate kinzugo, young jide,
ตะเคียนซุยะสกามาอัตแท้ชื่อเดตุยะนอกตอถั่วสกามาอัตแท้ชื่อเดสู่รากูยอมจีเดดาจังมุโลชื่อกูโตพี่รอฮีเคมฟอร์เวิร์ดชื่อกูแลนพี่รอตุยไอ้มาเวเอเซ่หนีเลยยะเรอเซ่คันนอกเตี่ยวทับพี่รอเวลุยะเรจนเตี่ยวเวลุยะเรดาบิเมเอเซ่มะหนีกูอ้าไซด์เดซอตะเคียนซุซีกูลาเรซอลูเรบะโลเปียวมะแลบาอัพเป็ดเต็มมะแลสู่รากูตุไต่พี่รอคิวไซด์มะหนีกู นาดาริแท้ตะเคียนซุกูปูพี่รอยงจีได้ด้วยจอมรู้ตะเคียนซุซีกูลาละไอ้ด้วยจอมรู้ตุ้ยอ่ะอสีขันอ่ะแก่ดินชินยาราตุ้ยอ่ะอสีขันกุตะชินยาดะไอ้มาตะเคียนซุอ่ะเปล่าเลยตีนยงจีได้อไตตีนเนี่ยอสีขันงากุตะชินแก่ดินชินขันยาบีสู่ราเนาะตะเคียนซุอ่ะตีนเป้นี่ราดาดาจรุเตี่ยวสีตั่วဖြစ်တယ်จรุเตี่ยวสีตะแก่ก้าวเวนနိုင်ငံน่ะไททันเนี่ย ဆိုတော့ထာဝရအတက်နဲ့ထိုက်တန်နဲ့ယုံကြည်ခြင်းရှိမယ်ဆိုရင်အဲ့ထိုက်တန်နဲ့အတိုင်းကျွန်တော်တယောက်စီလဲကယ်တင်ခြင်းရမှာကုသခြင်းရမှာဖြစ်တယ်ဆိုတာကိုဒီကျမ်းစာကျွန်တော်တယောက်စီသင်ပေးတယ်။တခြားတစ်ဖက်မှာတော့မတိမြဲတဲ့လောကနဲ့ဆိုင်တဲ့အရာတွေကိုပဲဆွဲလန်းနေမယ်။မစောင်းနေရတော့လူတိုင်းတော့ပူပန်ရတယ်လောက်ကန်ရတယ်။ ဒါနဲ့တနေ့ကိုပါတောင်းနေတယ်တနေ့တနေ့ကိုပါတောင်းနေတာလေဘုရားကိုဆုတောင်းတဲ့အခါမှာလေကိုထမင်းဟင်းစားရဘူးလားတားရရဘူးလားတိုက်တာရဘူးလားစဒါရီအတွက်ပဲဆုတောင်းနေဆိုလို့ရှိရင်ဒါလောကကိုဆွဲလန်းတာဖြစ်သွားတာပေါ့ဒါပေမဲ့ဒါရီကိုကြော်လွန်ပြီးတော့ကောင်းဝင်တဲ့ဆိုင်တဲ့အရာတွေအတွက်ဆုတောင်းမယ်ဝိညာဉ်တော်ကိုပေးဖို့ဆုတောင်းမယ် ယုံကြည်ခြင်းနဲ့တက်ဆိုင်တဲ့အရာတွေအတွက်ဆုတောင်းမယ်ဆိုရင်ဒါသခင်ဇူးနဲ့ထိုက်တန်နဲ့ကောင်းကင်နိုင်ငံနဲ့ထိုက်တန်တော်သူများဖြစ်ကြတယ်တကယ်ယုံကြည်ခြင်းရှိတယ်ဆိုတာကိုပြတာဖြစ်ပါတယ်ဒါမှမဟုတ်ရင်အဲ့ဒီယုံကြည်ခြင်းအတွက်နော်ကောင်းကင်နိုင်ငံနဲ့တက်ဆိုင်တဲ့အရာတွေအတွက်အချိန်မပေးနိုင်ဘူးအချိန်မပေးချင်ဘူးမယုံတဲ့ဖြစ်နေတယ်ဖြစ်ပါမလားဆိုလို့ရှင်တော့
Be it done for you as you have believed. ไล่ไล่ดอสนะนะပြောတာကိုယုံကြည်တဲ့အတိုင်းဖြစ်ပါစေဆိုပြီးတော့ကယ်တင်ခြင်းရပါစေကုသခြင်းခံရပါစေဆိုတာတခင်စုဟာသင်ပေးတာဆိုတော့ကျွန်တော်တယောက်စီအဲယုံကြည်ခြင်းကလည်းနော်ဖခင်ပေးမှရတာငါယုံခြင်းနဲ့ဆိုပြီးတော့နော်ဒီတိုင်းပြောလို့ယုံကြည်သွားတာမဟုတ်ဘူးဖခင်ရဲ့ကျေးဇူးတော့ယုံကြည်ခြင်းဆိုတာ it's a gift of God ဖခင်ရဲ့ယုံကြည်ခြင်းဖြစ်တယ်ဆိုအဲယုံကြည်ခြင်းရဖို့ဆုတောင်းပါဆိုတာတခင်စုကိုယ်တိုင်ကကျွန်တော်တယောက်စီကိုပြောထားတယ်သင်ပေးတယ် So every winyan or tongue ma, gongwe nangan or net sign that winyan or go, do ya winyan or tension of winyan or tongue ma, so be a deo, zigo, they may tarap today. Nayam lo, general, not dilo, do what suit down jara, not a yan chiju will go net, dark air in chin, yachin, surago, piatara, nep today. To get let to him a piatara. Go ya a chain nego pepi do, go the nego, a low low da, she de. Not the ballo, la lo da, she de pin bane, eri jama, a chain go peppy dog, peato a chain be de. She go the land dolare. No, the Ludiata muya ubumana gimes we not how she the land dola valley. Well, go is a video gene me, games on name, so Piozari, Kazazari, Sony mess when that poor Piro Pio will gone and the Logan is the Kanata, Pio Shimu, she de. Davi Melo, a kua, she would the land do like that, the low, see we. Champion, a to do what suit down champion, thou she the land do rap today. He came forward, so I she not do the atamuluwe. Not the dread, not yaking with Jesus and be rally, the set him up. Eddie Yong Ji Chenga, sound that he die, came ye book, but carry blow bet chong ya. So Dari go jolla nine book, not Luria Sagama, Menemo Bruma Machichu Chenebazi. So Luria Mima, a pishi de Lutinkan, Nea di Pipazi. The Kenzuya Myanma Nature Chen Shi de Yongji Chen Shi de so yin da ka tin chin na tai tan lo tu phet de na da ja aku chin lo tiao si ma ai ka tin chin ya bo yongji chin to ba sei bo twat na the Ken Zu si ma na atu su taung ja ba so su taung chin ga ai mong yin sei law ba lu ra ni so ai law chi me chi pi lo te te ma bi me lo ji thwa nai ne shin tan nai ne ကိုတယောက်တည်းကရင်ချင်တွတ်မဟုတ်ပဲနဲ့
Kuna Nisa Totu, Ku ain't to ain't dari. Omitazu when a quitting a chin, Nisa Totu, Nakarin Chiabu, but while those on Peters, we and that Kinzu are a chichu neva. All the Luya look young chicha to get some money away. Do I shake with two beer up? Nasi, my labiro, any Jesu or Tonkanabe, Tonganang or Tonkanabe, so be, and our cheap beer. Genoa young chichingo, Tima, Pima, Chapare, you are Akarin Chingole, Pima, Chapare. That's out, not the Elsie. My Eddie Yum Chichen, Yabo, that not your grand, a suit down be by Google and let the Elsie not to do what suit down Javazo.